ခုအိမ်မှာနေရတာဟုတ်လားတိတ်ဆိတ်နေရပါလေစီးပွားရေးဆိုတဲ့အများကြီးဆုံးရှုံးပါလေဟုတ်လားအာကောင်းမောင်းတန်လူကြီးတယောက်ကွာဒါပေမဲ့လူပုံကြီးတယောက်လို့ဖြစ်နေတယ်တရားထိုင်တယ်မေတ္တာပို့တယ်အဲ့ဒီအမားတွေအတွက်လည်းကျွန်တော်ထောင်ထဲမှာ5မိနစ်လောက်ကျွန်တော်ပြစ်ဆက်ပေးခဲ့ပါတယ်အဓိကပြောမယ်ဆိုလို့ရှိရင်အလုတ်ပြက်တယ်ဟိုပူချစ်တဲ့အနုပညာအလုတ်ကိုကျွန်တော်ဆက်မလုပ်ရတော့ကားမရိုက်ရတော့ဘူးဆိုတဲ့ဟာမျိုးကရှူတင်မရှိဘူးဆိုတာအရင်တော့ရှူတင်သွားမှမပြောတာလေအိမ်မှာနေနေရွှေတင်သွားမှလို့ပြင်ထောင်ထဲရောက်တော့တဲ့အချိန်မှာကျွန်တော်ကပြိဿပြန်ဖြစ်သွားတယ်အဲ့ဒီစကားတွေကြည်ပြန်ကြည်ဆိုကိုကပြန်ရိုက်ချင်တာအဲ့ဒါကိုကနောင်ဓာတွေကအများများပေးနေတာဟုတ်အတိပေးနေတာပေါ့လေပြီးတော့နောက်တစ်ခုကစီးပွားရေးဆိုတဲ့အများကြီးဆုံးရှုံးပါလေဟုတ်လားလို့ရှင်လူမှုရေးအဆုံးဆုံးရှုံးတဲ့နေရာမှာဆုံးရှုံးတာအဆိုးဆုံးကတော့အမေဆုံးသွားတယ်ဗျာကျွန်တော်အမေဟုတ်လားအမေဆုံးသွားတာကျွန်တော်မှဘလို့မှစားထုတ်လို့မရတဲ့ဆုံးချုံမှုကြီးပါလားဟိုအားကြောင့်မလို့လေဒီလောက်ကိုဒီဟာတွေကိုမလုပ်ကြပါနဲ့မတတ်ပါဘူးဟုတ်လားဟိုပြန်လုပ်ကြတဲ့လူတွေရှိပါတယ်ဘုရားစေဝါမှုနဲ့ကိုတယောက်တည်းမှမဟုတ်ပါဘူးကျွန်တဲ့လူတွေလည်းလုပ်ကြတဲ့လူတွေရှိတယ်မိစုံဖားဆုံးပြန်ပြီးတော့ရှိတဲ့အချိန်သူတွေလည်းရှိတယ်မရှိတဲ့လူတွေလည်းရှိတယ်မိစုံမဆုံများရှိနေခဲ့လို့ရှိရင်အကောင်ဆုံးတန်ဖိုးထားပြီးတော့စောင့်ရှောက်ကြပါလို့ကျွန်တော်ပြောချင်ပါတယ်ကျွန်တော်လူမျိုးမမိုက်ကြပါနဲ့တော့ကျွန်တော်လည်းမမိုက်တော့ပါဘူးဟိုလမ်းကြောင်းမှန်ပေါ်ကိုရှောက်ဖို့အတွက်ကျွန်တော်ဆုံးဖြတ်ထားပါတယ်ဟိုတကယ်လို့များအဲ့လိုမျိုးတွေမြင်လို့လုံမယ်လို့တွေးလိုက်ပြီဆိုလို့ရှိရင်ကျွန်တော်ကသာပြေးမြင်လိုက်ပါကျွန်တော်ရဲ့ဆုံးရှုံးမှုတွေကျွန်တော်ရဲ့ဟိုပြောင်းလဲသွားတဲ့နေသားတွေဟိုလည်းနေလိုက်ပါအလားမတတ်ပါဘူးတကယ်ပါကျွန်တော်အခုဥပညာလို့ကျွန်တော်ဆက်လုပ်ရမယ်ဆိုတော့ကျွန်တော်အခုပါတာတော်သေးလို့ပေါ့လေကားရိုက်တွေပါတယ်လည်းမရှိသေးဘူးပေါ့နော်ကျွန်တော်ဘယ်ကနေပဲလို့စလုပ်ရမယ်လို့ကျွန်တော်မသိသေးဘူး။အငှောက်ဟိုဒါရိုက်တာတွေရောခေါ်ပါဦးမလားလို့အဲနုပညာမောင်နှမကြီးရောကိုယ်လက်ခံနိုင်အောင်ပါဦးမလားဆိုတဲ့အတွေးမျိုးတွေပေါ့။နုပညာအလုပ်မလုပ်ရင်ရောဘာလို့လုပ်မလဲဆိုဘာလုပ်မှလဲကျွန်တော်မလုပ်တတ်ဘူး။နုပညာသမားတယောက်ကနုပညာပဲလုပ်တတ်တယ်။ဟိုလူတွေလူတိုင်းလူတွေမှာတဲ့ဟိုဟာ plan A plan B ဆိုတာရှိတယ်။လူတိုင်းလူတိုင်းပေါ့လေပလန် B ကတော့ထားတက်တာပေါ့ဗျာပလန် B ထားတာကကောင်းတဲ့အရာပါဒါမဲ့ကျွန်တော်တို့ကပလန် B ဆိုတာဗျာအခုအနုပညာအလုပ်ကိုမလုပ်ရဘူးဆိုလို့ရှိရင်တခြားအလုပ်ကိုလုပ်ဖို့အတွက်စဉ်းစားထားတယ်ဆိုလို့ရှိရင်ဒီအနုပညာအလုပ်ကအာဒီဟာမအောင်မြင်သွားလို့ရှိရင်တခြားအလုပ်ရှိကြပဲဆိုရယ်စိတ်မျိုးဖြစ်သွားမှာစိုးရိမ်လို့ကျွန်တော်ပလန် B ကိုမထားထားဘူးဒီအလုပ်ကိုအောင်မြင်အောင်ကျွန်တော်လုပ်ချင်တဲ့စိတ်ရှိတယ်ဒါမဲ့ခွင့်ရရဖို့တော့လူတာပေါ့လေဟိုလူပြောမလဲခုအများကြီးရိုက်နေရတာဗာအကယ်ဒမီတို့ဗာလို့ဆိုလို့ရှိရင်လည်းရလုတ်ပြခွင့်ရသွားတဲ့သူမှရသွားတာတော်တဲ့လူတွေလည်းရှိပြီမဲ့တော်တဲ့လူတွေမရတဲ့လူတွေလည်းရှိကြပဲဟာလုတ်ပြခွင့်ရမှဉာဏ်ပညာဆိုတာကလည်းချပြနိုင်မှချပြခွင့်ရမှရိုက်တာတို့ထုတ်လို့သူတို့ကိုယ်ကိုယ်တိုင်ထုတ်လို့နိုင်ရင်တော့တမျိုးပါဗျာကျွန်တော်တို့ကလည်းအဲ့လောက်ထိထုတ်လို့နိုင်ပါဘူးအခုမှတက်ကတော့မဟုတ်ဘူးတုံ့ညရတယ်ကျွန်တော်ပြန်စနေရမှာအဲ့တော့ဟိုကတော့စေတနာမြင့်တာထားပါတယ်ကိုအစ်ဒီအလုပ်ပေါ်မှာဟိုတော့အများကြီးစိတ်နှစ်ထားတယ်အခုကျွန်တော်နှစ်ထားတယ်အဲ့ဒီနှစ်ထားတဲ့အခြေအနေနှစ်ထားတဲ့စိတ်ကတော့ကိုစီတော့အကျိုးတစ်ခုတော့ပေးမှာပဲလို့တော့ကျွန်တော်ထင်ပါတယ်ဟုတ်ဟုတ်တော့အထဲမှာနဲ့ဒီမှာနဲ့ပထမဆုံးခံစားရတဲ့ကွာဟာမူလေးကိုပြောတာအာထဲမှာနဲ့ပြင်မာနဲ့ပထမဆုံးကွာဟာမူကတော့ဗာလဲဆိုလို့ရှင်တော့အိမ်မှာနေရတာနဲ့ထောင်မှာနေရတာဆိုကျွန်တော်ပြောပြမယ်အခုအိမ်မှာနေရတာကျွန်တော်တိတ်ဆိတ်နေရပါလေအခုဒီမှာကြည့်လိုက်လို့ရှိရင်ကျွန်တော်နေရတာပစ္စည်းပဲရှိတာထောင်ထဲမှာက64ယောက်လုံးလေအာဘရုံဘရာဘရုံဘရာဘရုံနဲ့ဆူညံနေတာအဲ့လိုဒီချိန်အခု7နှစ်လိုက်ဆိုလို့ရှိရင်ကျွန်တော်တို့အိတ်နေပြီဒါနေ့လည်းတန်းပိတ်ပြီးတော့အိတ်နေကြတဲ့အချိန်ပါဗျာ7နှစ်လိုက်ကျော်လောက်ဆိုကျွန်တော်7နှစ်လိုက်ခွဲလောက်ဆိုကျွန်တော်နိုးပြီဒါရုပ်ရှင်တွေပါပြန်ကြည့်တာအဲပြန်ကြည့်တဲ့အချိန်မှာအိတ်တဲ့သူတွေရရှိသေးတယ်ဗျာ။ तू ကပေးထားတာက7နှစ်ကိုပေးထားတာ7နှစ်ဆိုတော့2နှစ်လောက်မှအတန်လေးပါထွက်လို့ရတာ။အာထူးထူးလေးကျွန်တော်တို့ကြည်နေရတဲ့အချိန်။အဲဘူးလို့ရှင်ကျွန်တော်တို့အိတ်တာဟိုကျွန်တော်ကလည်းဘုရားကမ်းမှာကျွန်တော်ကအိတ်တယ်။ဘုရားကမ်းမှာကျွန်တော်2ယောက်အိတ်တယ်။ကျွန်တော်ရဲ့ကျွန်တော်နဲ့အတူစားတဲ့ကောင်းလေးတယောက်ရဲ့ကျွန်တော်ကအိတ်တော့။အဲ့ရနေမှာဆိုဘင်းသားအဲ့လိုမျိုးဘလောက်အိတ်ရလဲဆိုလို့ရှိရင်3ပေပေါ့တယောက်။3ပေတော့မရှိပါဘူး။2ပေ3ပေပေါ့။အဲ့လိုလေးတွေပေါ့။ကပ်အဲ့လိုအိတ်ရ။ကျွန်တော်ဘယ်လိုဖြစ်လဲဆိုတော့ဓမာယုံကြီးမှာသူကဓမာယုံဟောကြီးကနေမှာအဲ့လိုမျိုးကုတ်ပြစ်လေးတွေချပြီးတော့အိတ်ရတာ哦ကျွန်တော်ထူးဆန်းလာကျွန်တော်တခုပြောအောင်မယ်ကျွန်တော်အခုကျွန်တော်ဒီရပေါ့ကျွန်တော်ရောက်ချင်းနေရကျွန်တော်အိတ်တာဒီမှာအိတ်တာဖီးရထဲမှာအိတ်တာကျွန်တော်အရင်တော့ကဘယ်လိုမွေးရမပါဘူးကျွန်တော်မအိတ်တတ်ဘူး
ဒါကိုကိုကိုဟိုဖြစ်တာတော့မဟုတ်ဘာဖြစ်ဖြစ်တလူပေါ့ကျွန်တော်ကဓာကြီးတယ်ပခုံးကြီးတယ်နော်ပခုံးကြီးတော့ဟိုစောင်းအိတ်မယ်ဆိုလို့ရှိရင်ကျွန်တော်အဲ့လိုမျိုးအဲ့လိုပေါ့ဟိုဆီလီကွန်ဟိုခေါင်းထဲမှာကျွန်တော်အဲ့လိုလို့ရှိရင်သူကလည်းဆို age ဖြစ်သွားတယ်တိလားထောင်ထဲမှာကြတော့ဘယ်လိုလို့ဆီလီကွန်ရမှာလဲကျွန်တော်တို့ဒီဒီအိတ်ရတဲ့အိတ်ရခင်အိတ်ရအိတ်ဖို့အတွက်အိတ်ရခင်ဆိုလို့ရှိရင်စောင်းတွေကိုအထက်တက်ထားရတာအဲ့လိုမျိုးပုံစံစောင်းလို့ခေါ်တာပေါ့ဗျာကိုကြီးရစောင်းလို့ဘာလို့အဲ့လိုတွေခေါ်ပြီးတော့အထက်တဲ့အဲ့လိုတွေဖြားထက်ပြီးတော့မှအသူက age မဖြစ်ဘူးခေါင်းဆိုလို့ရှိရင်ထောင်ထဲမှာခေါင်းထားလို့မရအောင်အင်ဂျီတို့ဘာလို့အဲ့လိုစောင်းတွေကိုကျွန်တော်အဲ့လိုထုတ်ပြီးတော့ထားရတော့အဲ့လိုကြီးဘယ်လိုမှစောင်းမိမယ်ထောင်ထဲမှာရှိတဲ့အချိန်တစ်ချိန်လုံးကျွန်တော်ပတ်လက်အိတ်ခဲ့ရပတ်လက်ပြီးအိတ်ခဲ့ရ9နှစ်လုံးလုံးတော့အဲနည်းနည်းလေးစောင်းမိဆိုလို့ရှိရင်ကျွန်တော်ဘာဖြစ်သွားလဲဆိုလို့ရှိရင်လက်ကြီးတွေကကျင်တက်ပြီးအဲ့လိုဖြစ်လာတယ်အဲဒီဘက်ကိုကျွန်တော်စောင်းလိုက်ဆိုလို့ရှိရင်နှလုံးကြီးကအဲ့လိုမျိုးဓာကြီးကအောင်းအောင်းပြီးအဲ့လိုဖြစ်လာဆိုဘယ်လိုမှအဆင်မပြေကြလို့အိတ်ရတယ်အပြန်ထွက်လာရင်တော့အိတ်မယ်ပေါ့ဗျာသိရမလားဟာဒီတော့အိတ်မယ်ပဲအဲ့ဒီကကျွန်တော်ရောက်တဲ့နေလေအိတ်မယ်ဆိုကျွန်တော်အိတ်မပြောတော့ဘူးဘလို့မအိတ်လို့မရတော့ဘူးအသားမကျတော့ဘူးဒီကနေ့ကျွန်တော်အသားမကျတော့ဘူးဟိုတော့တော့တော့အရင်ကြီးပျော့ပျော့အီးအီးနဲ့ကျွန်တော်နေထိုင်အိတ်လို့မရတော့ဘူးခမအမာရင်းနဲ့9နှစ်လောက်အိတ်ရတာဆိုတော့လေအဲ့တော့မနေ့ရမှာကျွန်တော်နည်းနည်းလေးအိတ်ပြောတာကျွန်တော်3ရက်4ရက်လောက်ရှိပြီကျွန်တော်အိတ်မပြောတာညညဆိုလို့ရှိရင်ကျွန်တော်ကြောင်ပြီးကျွန်တော်ထသွားနေတာအဲ့ဒါမဲ့မနေ့9နိုင်ဆိုတော့ကျွန်တော်နိုးတယ်အမြဲတမ်းဖျားရီပါရှစ်ခိုးတယ်ဒီနေ့မနက်လည်းအဲ့လိုပဲမနက်9:00ခွဲလောက်ကျွန်တော်နိုးတယ်အမြဲတမ်းဟိုအဲ့ဟာကိုလို့အဲ့အကျင့်လေးကိုလို့ကျွန်တော်မဖြောက်သေးဘူးဟိုမှာလည်း9:00ဆိုကျွန်တော်ထပြီဘယ်ချိန်မဲ့အိတ်အခုဒီမှာကညမင်းသားတွေများနေတယ်ဟိုကျွန်တော်ကြည့်လိုက်လို့ရှင်ညမင်းသားတွေများအခုမနက်ဆိုလို့ရှိရင်ကျွန်တော်9:00လောက်ဆိုဟို9:00ဆိုဟိုမှာပြောင်းဆန်နေပြီအလုတ်ပုတ်ထုတ်တဲ့သူကထွက်ဟလာဟိုထမင်းထန်းထွက်တဲ့သူကထန်းဒီကားကားထွက်တဲ့သူကလို့9:00လောက်ဆိုပြောင်းဆန်နေဒီမှာခုနလိုက်လောက်ကအိတ်ကောင်းတော့မယ်ရှိသေးတယ်အဲကျွန်တော်ကအမှကြောင်တောင်နဲ့အမှတငငင်းနေစီကျွန်တော်လှမ်းပြီးဖုန်းဆက်တယ်ဖုန်းဆက်ရဖုန်းရမကင်ဘူးကင်လို့ရှိနေတာအိတ်ချင်မလို့နေရှိလိုက်တော့မှဟာဟုတ်သားပဲခုနလိုက်ဆိုတာတော်တော်ဆောသေးတာပဲအဲ့လိုအဲ့လာဒီနဲ့အသားကြောင်ကိုပြန်နေနေရတယ်အထက်မှာကိုပိုင်ပစ္စည်းတွေဗာလေးတွေရှိတယ်ဆိုတော့ကျွန်တော်အထက်မှာတော့အဲ့လိုအထက်မှာလည်းအဲ့လိုပဲကျွန်တော်စုဆောင်းတယ်ဗျာအထက်မှာလည်းဘယ်လိုလဲဆိုတော့စုဆောင်းတယ်ဆိုတာတော့စုထားရတော့ဗောဗျာကျွန်တော်ဘေးနားမှာတဏ္ဍခါးတွေဗာလေးလိမ့်မယ်ဆိုလို့ရှိနေတဏ္ဍခါးပူလို့လေအဲတဏ္ဍခါးတွေကျွန်တော်လိမ့်နေတာဘေးနားပူနေမှာထားတာလေကျွန်တော်ချင်းရင်းမှာကြတော့အိမ်ကပို့ပြီးတဲ့ဟင်းတွေထည့်လာပြီးတဲ့ဘူးတွေရှိတယ်ဘူးတွေကိုကျွန်တော်အမြဲတမ်းသိမ်းထားတယ်ပေးစရာရှိတဲ့ဟာလည်းပေးတယ်ဘူးတွေကိုသိမ်းထားတယ်လို့ရှိဒီဘက်ကအိတ်ကကျွန်တော်ဒီဘက်မှာအိတ်ကတော့ကျွန်တော်ကတလာဟွာလာလို့ရှိရင်ဖေတို့အမေတို့ကဈေးဘားတွေပတ်စံတွေပါတွင်ခဲ့လို့ရှိအဲ့တည်းကစီတို့စားစီစားငရုတ်အဲ့ဒါဝယ်လို့ရတယ်အမှချက်လို့ရတယ်ချက်ပြီးဖိုးကြီးတွေကိုကော်ပီတထုပ်ပေးပြီးတော့ကျွန်တော်တော်တော်ပို့ရတော့အဲ့ဒါလေးတွေကျွန်တော်ကစုစုထားတယ်ဗောလေလို့ရှိရင်ကျွန်တော်ဘေးနားမှာစာအုပ်တွေရှိတယ်စာကြီးတက်ကနေကျွန်တော်ကစာကြီးတက်ကသူကအဆောင်တွေကိုစာရစာအုပ်တွေစာအုပ်တွေခွဲပြီးတယ်ကျွန်တော်အဲ့စာအုပ်တွေကျွန်တော်မယူတော့ဘူးစာကြီးတက်ကိုကျွန်တော်တခါလေးတော့ပြတယ်ကိုဖတ်ချင်တဲ့စာအုပ်တွေကျွန်တော်9အုပ်စု9အုပ်6အုပ်စု6အုပ်ကျွန်တော်ယူလာပြီးစာအုပ်တွေအဲ့လိုဘေးနားမှာစီစီထားကောင်းတဲ့စာအုပ်တွေဆိုလို့ရှိရင်လည်းကျွန်တော်ဆီရလာလာငှားကြတယ်အဲ့အဲ့ဒါလေးပေါ့အဲ့ဒါလေးအကုန်လုံးပြီးမှကျွန်တော်ပြန်အပ်တာတကြောတခါပြန်လာဟိုရတဆောင်ဖတ်တာပေါ့တမိုင်းလည်းဖတ်တယ်ရတလည်းဖတ်တယ်ဘယ်လိုရှိနေအဲ့ဒါတော့ဟိုဘယ်လိုပြောမလဲ psychology ဘာညာဆိုလဲအကုန်လုံးရှောက်ဖတ်တာကျွန်တော်စာဖတ်တာကိုကျွန်တော်ဝါသနာကိုမပါတာဘာစိတ်ကူးတွေဖြစ်လာလဲဆိုတော့အဲ့လိုစာဖတ်ရင်းနဲ့ဟာဒီဇာလေးကဒီကောင်လေးကအခုဇလံတွဲတွေလဲလို့ရတဲ့ဟာမျိုးတွေပဲလို့အဲ့လိုလေးတွေကစိတ်ကူးလေးတွေမှာတော့ဖြစ်လာတာပေါ့လေတနေ့တော့ဖြစ်လာမှာပါဟိုခေါင်းထဲမှာတော့အတွေးတွေကတော့ကောင်းတဲ့ဘက်ကိုတွေးနေတဲ့အတွေးတွေပေါ့လှုပ်ချင်တဲ့စိတ်ကများနေတယ်ဟိုတော့အခုဘာတွေဆက်လုပ်ဖို့စီစဉ်ထားလဲဘာတွေဆက်လုပ်ဖို့စီစဉ်ထားလဲဆိုတော့ဟိုအခုကCOVID-19 ကြောင့်အကုန်လုံးကလည်းနားနေကြတယ်ဟိုဘယ်သူမှလည်းမရိုက်ကြဘူးပေါ့နော်ဟိုဒါဒီပြီးသွားမှပဲဘာလုပ်မယ်ဆိုတော့အခုချိန်မှာတော့ဘာရိုက်မယ်ဟိုဘာဖြစ်မယ်ဒီဟာလုပ်မယ်ဆိုတော့ဘာမှအစီအစဉ်တော့ဘာမှမရှိသေးပါဘူးအဓိကကကျွန်တော် contact ပြန်လုပ်အောင်မယ်အဓိကပေါ့နော်အဲ့ဒါကအဓိကပေါ့ကျွန်တော်အနုပညာမောင်နှမတွေနဲ့ကျွန်တော်အရင်တော့အလုပ်လုပ်ခဲ့တဲ့ company တွေရှိမယ်ကျွန်တော်အလုပ်လုပ်ခဲ့တဲ့ writer တွေရှိမယ်အလုပ်လုပ်ခဲ့တဲ့အတူတူလုပ်လုပ်ခဲ့တဲ့ဒီကမောင်မားလေးရှိမယ်သူတို့ကိုကျွန်တော် contact တွေပြန်လုပ်အောင်မယ်လို့ရှင်သူတို့ဒီနေ့ကျွန်တော်တို့သူတို့ကိုကျွန်တော်တို့ကျွန်တော်ကခေါ်ပါရိုက်ပါအလုပ်လုပ်လုပ်ဖို့အတွက်ခေါ်ပါတုံးပါဆိုပြီးတော့ကျွန်တော်ပြောအောင်မယ်အခုဒီ interview လေးပါလေးတွေ့ခဲ့တယ်ဆိုလို့ရှိရင်လည်းကျွန်တော် view site ပေးကြပါတစ်ချက်တော့ကျွန်တော်ပြောချင်ပါကျွန်တော်မှားခဲ့တာမှန်ပါတယ်ကျွန်တော်အမှားလုပ်ခဲ့တာကျွန်တော်မှန်ပါတယ်အဲ့ဒီအမှားတွေအတွက်လည်းကျွန်တော်ထောင်ထဲမှာ9နှစ်လောက်ကျွန်တော်ပေးဆက်ပေးခဲ့ပါပြီကျွန်တော်ကြာတာ12နှစ်ကြာတာပါအဲ့မှာအကောင်းဆုံးကျွန်တော်ပေးဆက်ခဲ့ပါပြီ။ဖုန်းကြံအစ်တစ်ယောက်အနေနဲ့ကျွန်တော်ပြန်ထွက်လာခဲ့တာပါ။အလုပ်ကိုကျွန်တော်ကောင်းကောင်းမွန်မွန်ကျွန်တော်လုပ်ပါမယ်လို့ကျွန်တော်က
တိပေးပါတယ်အဲဒါကြောင့်မလို့ကျွန်တော်လည်းခေါ်သုံးကြပါဟိုအဲ့လိုသူတို့ခေါ်သုံးမှကျွန်တော်အလုပ်လုပ်လို့ရမှာဟုတ်လားလုပ်လုပ်လို့ရမှာလဲအဆင်ပြေမယ်ပြောမယ်ဆိုလို့ရှိရင်အဆင်ပြေမှာပေါ့ဗျာဒါအလုပ်တစ်ခုတော့ထောင်ထဲမှာကျွန်တော်စဉ်းစားရကျွန်တော်လူပိုတယောက်လို့ကျွန်တော်ခံစားခဲ့ရတယ်ထောင်ထဲမှာလीဟိုဘာဘယ်လိုလဲဆိုတော့ဟိုကြမ်းပါတယ်ကွာအလုပ်လုပ်နိုင်တယ်ကွာလက်တစ်ဖက်ရှိတယ်ခြေနှစ်ဖက်ရှိရယ်ကွာတကယ်လူပြောမလဲဟိုအားကောင်းမောင်းတဲ့လူကြီးတယောက်ကွာဒါပေမဲ့လူပိုကြီးတယောက်လို့ဖြစ်နေတယ်ကျွန်တော်ပထမအဲ့လိုစိတ်တန်းမှာဟိုမနဲ့ထောင်ထဲမှာဘာလို့ဇာရှိတယ်အိတ်မယ်စားမယ်တီဗီကြည့်မယ်အလာပါတလာပါတွေပြောမယ်လီလာဝါလာတွေအဲ့လိုမျိုးတွေရှောင်းနောက်အဲ့လိုအတဒါပဲဒါပဲရှိတာတနေ့တနေ့ဒါပဲလုပ်နေရတာလူပိုကြီးလို့ဖြစ်နေတယ်အလုပ်လုပ်ချင်တာလေကျွန်တော်ဒီရွယ်မှာဆိုလို့ရှိရင်ဒါအများကြီးဖြစ်သွားပြီပါဖြစ်သွားတဲ့တကယ်အောင်မြင်တဲ့လူတယောက်ပေါ့နော်ဘာအောင်မြင်တယ်ဆိုတာအမှုပညာမှမဟုတ်ပါဘူးစီးပွားရေးပဲဖြစ်ဖြစ်စီးပွားရေးလုပ်တာပဲဖြစ်ဖြစ်တခြားကဏ္ဍတွေမှာဖြစ်ဒီအသက်ရွယ်မှာကိုအောင်မြင်နေရပြီလေသူကနဲ့သူတော့ဟိုဟိုမိသားစုနဲ့မိသားစုရှိနေပြီဟုတ်လားအသားသမီးတွေနဲ့ဘာနဲ့သူကနဲ့သူစီးပွားရေးကောင်းကောင်းမှုမှနဲ့ဝင်ငွေကောင်းကောင်းနဲ့အဲ့လိုရှိနေကျွန်တော်မှဘာမှမရှိသေးဘူးအခုချိန်ထိအဲ့ဒါကဘာကြောင့်လဲဒီအမှုဖြစ်ခဲ့လို့ကျွန်တော်ဒီလမ်းမတွေကိုရောက်ခဲ့လို့လမ်းမတို့ရောက်ကကျွန်တော်မသိဘူးလေအပြင်မှာပထမရှိခဲ့တယ်ကျွန်တော်မသိဘူးလေတခုကောင်းတာကဖန်းခံရပြီးတော့မှဒီလိုအသိတွေကျွန်တော်သိလာတာအဲ့ဒါကအစိုးရကအကောင်းပဲနောက်ဆုံးကျွန်တော်နောက်ပိုင်းဟိုဘာဖြစ်လာလဲဆိုတော့ဖန်းတဲ့လူတွေကိုတော့မှကျွန်တော်ကျေးဇူးတင်တယ်လို့ကျွန်တော်ပြောရမှာကျွန်တော်ကိုဖန်းပေးခဲ့တဲ့အတွက်ကျွန်တော်ကိုတရားရုံးကိုမှလည်းအမိန့်ချပေးလိုက်တဲ့အတွက်ကျွန်တော်ကျေးဇူးအများကြီးတင်တယ်လို့ကျွန်တော်ပြောရတော့မှာကအကောင်းမြင်တဲ့ဝါဒပေါ့အကောင်းမြင်ဝါဒအနေနဲ့ကျွန်တော်မြင်တတ်လာတာပေါ့ဟာကွာငါ့ဘုံမှာဖမ်းနေကွာဟမ်ဒီတရားသူကြီးကတော့ငါ့ကိုချလိုက်တာမှာဆက်ဆက်နေသူများချတာတော့10နှစ်တို့10တနှစ်တို့ပြောနေရမယ်အစားကျွန်တော်ပြန်ပြင်လို့ရလားပြန်ပြင်လို့မရတော့ဘူးမှားကမှားခဲ့ပြီပြီမှားတာကိုသိပြီးတော့မှပြင်မှသာအကောင်းဖြစ်မှာအဲ့ဒါကိုကျွန်တော်မှားတာကိုကျွန်တော်သိလိုက်ပြီအဲ့ဒါကိုပြင်ဖို့အတွက်ကျွန်တော်ဘက်ကတွန်းရတော့လေလူဘူတယောက်ဖြစ်နေတယ်ငါလူဘူတယောက်ဖြစ်နေတယ်အဲ့လူဘူတယောက်မဖြစ်အောင်ငါဘာလုပ်မလဲထောင်ထဲမှာအားကစားကျွန်တော်လုပ်တယ်တရားထိုင်တယ်ပြာဘာသာရေးတွေလုပ်တယ်ဘာသာရေးတွေလုပ်ရင်းလုပ်နေရှင်းမှလုပ်ရင်းလုပ်နေကျွန်တော်အကုသိုလ်ကြီးအများကြီးအများများခဲ့တာရှိတယ်ပေါ့မမြင်နိုင်တဲ့အကုသိုလ်ရှိတယ်မြင်ပြီးလုပ်ခဲ့တဲ့အကုသိုလ်ရှိတယ်တိတိနဲ့လုပ်ခဲ့သလိုရှိတယ်မတိပဲနဲ့လုပ်ခဲ့တာရှိတယ်ဥမာထောင်ကြရဲဆိုတာလေကေမွန်ကြီး10ပါးကိုပြစ်မှားလို့ပြစ်မှားခဲ့လို့ဒါထောင်ကြတာပါလीထောင်ကြတဲ့ပြစ်တယ်နေခံရတာကျွန်တော်ကေမွန်ကြီး10ပါးကိုကျွန်တော်အမြဲတမ်းကတော့တယ်အဲ့လိုလုပ်တာလားကျွန်တော်နှစ်နဲ့ချီယူဖြစ်လာတော့ဟိုထောင်ပိုင်းတန်းစီကြီးတို့ဟုတ်လားထောင်ပိုင်းတန်းစီကြီးတဲ့အခါကျတော့မှလူကြီးလာတဲ့အခါကျတော့လူကြီးကျွန်တော်ကစ်တွေပါပုံရတယ်အဲ့ဟာအချိန်ကနေလွဲပြီးတော့ကျွန်တော်နေတိုင်းပုံမှန်မပြတ်ကျွန်တော်ဖျက်ရှိခုပဲရွတ်တယ်တရားထိုင်တယ်မေတ္တာပို့တယ်မေတ္တာပို့တာကျွန်တော်စိတ်ထဲကနေတကယ်ကိုလှက်လက်လဲလဲကိုမေတ္တာပို့တာရှင်တန်းမှာကိုကိုတိုင်းမေတ္တာမပို့ခင်ကိုကိုတိုင်းအေးအောင်အရင်လှုပ်ပြီးတော့မှမေတ္တာကျွန်တော်ပို့တယ်အဲ့ဒါပို့တိုင်းရောကျွန်တော်ရဲ့အကုသိုလ်တွေနင်းလာတာထင်ပါတယ်အဲ့ဒါကျွန်တော်လှုပ်မဲ့အချိန်ရောက်ပုံမှန်လွတ်တင်လွတ်ထိုက်တဲ့အချိန်မှာအထက်စောပြီးတော့ကျွန်တော်လွတ်လာတယ်။အဲ့ဒါဖရာတရားကျိုးပါကုသိုလ်ကောင်းမှုကျိုးပါအခုလိုထောင်ထဲရောက်တော့လို့လည်းဒီအသည့်တွေကျွန်တော်သိရတာအပြင်မှာရှိနေခဲ့တယ်မယ်ဆိုလို့ရှိရင်လည်းသိခြင်းမှလည်းသိမှာပေါ့နော်ဒါအကောင်းမြင်ဝါဒပါဟုတ်လားဟိုအဆိုးတော့ကျွန်တော်မတွေ့တော့တာအဆိုးတန်းကနေအကောင်းကိုကျွန်တော်ယူလဲရတာပါ